Mingabashin, Sulana Sashi and Yeni Chow Nai, T. Nelson Yadrinigo didn't set Bivarome. Nyat down the bay pure queen Kayamuma, Jason Luna Uye Lango, Biama Baby. Sit that dream, meet the Jovi, Lutamugo, Ponguebo, another in Sikam Siga, Joanga Bade. Pagonio, name my Yako Dima. Miri, Satin, we all Lara Jow, Yiji Mago, did I can resoe any jar bade. Covid 19, dirty outline a dream, Yakan Binema. COVID-19 Kayogane, they song to Susubound, they are necessary Uti Shilaware, Adrini Bawi, Nasonia de Nigo Saladin Sabibame. Tamazon in the boat Nine, Menadi Dine Daji, Mia down the Bago, Pure Queen Kayaji, the Nane Pika Kayalo, Jason Dogade, Matuduzin Bawi, now Ted Uye Yo Lango, Midazu in a temp Yama Baby, Menadi Dongjiga, Kamaya Gozanga Tatema. မိသားစုနဲ့နှိစက်သူတအူကမျက်စိမှာကိုပြောပါတယ်။တချို့ပြီးသွားပြီလို့ပြောပါတယ်။သူ့အစီအစဉ်နဲ့သူတချို့လိုက်တာလို့ပြောပါတယ်။သူတို့ခေပေါ်ပြသူတို့ကြိုက်တာလုံးမှာပေါ့ဒါပါပဲလို့မိသားစုနဲ့နှိစက်သူတအူကမျက်စိမှာကိုပြောပါတယ်။ဆရာနာရှင်စန့်ကျင်ရေးခြေတက်လာခဲ့တဲ့မန္တလေးမြားတောင်တပိတ်စစ်ကြောင်းကိုဇူလိုင်လ20ရက်နေ့နေ့လယ်12နာရီကမဟာမျက်မှုနှိဖျားကြီးအရှိဗတ်မုတ်အနီးမှာရဲဝင့်လူတွေက
ပြစ်တိုးတနက်နဲ့ပြစ်ခတ်တက်ဖြက်ဖြုတ်ခွင်းတာဟာပြူစောတိအဖွဲ့ဝင်စစ်ကောင်စီခံကျွန်းတော်အုတ်ဆောင်ရက်ွက်အုတ်ချုပ်ရည်မှုဦးအောင်ဆန်းဆိုသူဖြစ်ပြီးသူအမြဲဆောင်ထားတဲ့ပြစ်တိုးတနက်နဲ့ပြစ်တက်လိုက်တာဖြစ်တယ်လို့မျက်မြင်တအူကမြစီမာကိုအတည်ပြုပါတယ်စစ်သားတို့ရဲတို့ကပြစ်တာမဟုတ်ပါဘူးစစ်တပ်ကခန့်ထားတဲ့အုတ်ချုပ်ရည်မှုပါဒီဘက်ကအခေါ်ဆိုရင်ပြူစ
မနက်နေ့မြို့ကံမြင့်မြင့်တအူကမြစီမာကိုပြောပါရယ်မနေ့ကများတောင်တပိတ်ကိုပြစ်ခတ်ဖြိုခွင်းခဲ့ရမှာလူငယ်၃ဦးကြီးထိမှန်ခဲ့တာဖြစ်ပြီးအဲ့ဒီအနက်တပိတ်ဦးဆောင်သူမတ်တူတူစင်နဲ့နောက်ယောက်ျားလေးလူငယ်တအူသေဆုံးသွားပြီးတော့ကျန်တအူကတော့ဖမ်းဆီးခံထားရဆဲဖြစ်တယ်လို့သိရပါရယ်ပြစ်ခတ်မှုအပြီးလဲကျနေတဲ့၃လုံးကိုစစ်တပ်ကခေါ်ဆောင်သွားခဲ့တာပဲဖြစ်ပါရယ်ဆက်စချင်း
ကျွန်တော်တို့ရဲ့ဆက်ရှိရဲ့ညနေ6နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်။မန္တလေးမြို့မြတောင်တပိတ်စစ်ကြောင်းကိုတနက်နေ့ပြစ်ခတ်ဖြိုခွင်းခဲ့ပေမဲ့ဒီနေ့ဇူလိုင်လ20ရက်နေ့လယ်ပိုင်းမှာဆေးရနာရှင်စန့်ကျင်မန္တလေးမြတောင်တပိတ်စစ်ကြောင်းဟာပုံမှန်အတိုင်းခြေတက်ဆန္ဒပြခဲ့ကြပါတယ်။မနေ့ကပြစ်ခတ်ဖြိုခွင်းခံရမှုကြောင့်ကြဆုံခဲ့တဲ့မတ်တူတူစဉ်
ဒီနေ့ဇူလိုင်လ20ရက်မှာပဲခူးမြို့ရှိအနေမိုင်းရက်ကွက်တွင်မှာမြေစတင်ဝင်ရောက်နေတယ်လို့ဒေသခံတွေထံကနေသိရပါတယ်။မြေရေဝင်ရောက်လာတဲ့မဇင်းရက်ကွက်ရှိအောက်ကျိုင်နေရာတွေကြောက်ကြီးစုရက်ကွက်အနေမိုင်းနေရာတွေကိုဝင်ရောက်လာပြီးအိမ်အောက်ထပ်ထိရေနစ်မြုပ်လျက်ရှိပါတယ်။ရေတွေညာပိုင်းလောက်ကစပြီးတော့ဝင်လာတာတဖြည်းဖြည်းနဲ့ဒီတိုင်းဆက်တက်မယ်ဆိုရင်ရက်ကွက်တွေထဲကိုအကုန်
ကျောင်းသားများရက်ကွက်ကြောက်ကြီးစုရက်ကွက် ကျွန်းသားရရက်ကွက်တွင်မှအဓိကဝန်ရောက်လာလေရှိတယ်လို့သိရပါတယ်။ဇူလိုင်လ20ရက်ရက်စွဲနဲ့မိုးလေဝသနဲ့ဇလပိုင်းညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရဩဂတ်လအတွင်းစိုးရိမ်ရေမှတ်ထက်ကျော်လွန်မဲ့မြစ်တွေထဲမှာပုဂိုးမြစ်လေအပါဝင်ဖြစ်ပါတယ်။ဒီနှစ်ဇူလိုင်လ20ရက်မနက်6နာရီခွဲအချိန်ကမြစ်ရေတိုင်းတာချက်အရပုဂိုးမြစ်ရေဟာ 180cmတာဖြစ်တယ်လို့သိရပါတယ်။ရခိုင်ပြည်နယ်မှာကိုဗစ်-19တက်တရာလိုင်းအတွင်ကိုဗစ်ပိုးကူးစက်ခံရမှုကြောင့်သေဆုံးသူ၄ဇင်တိုးလာနေပြီ။ဇူလိုင်လ20ရက်နေ့အထိသေဆုံးသူစုစုပေါင်း186ဦးရှိတယ်လို့ရခိုင်ပြည်နယ်ကျန်းမာရေးဦးစီးဌာနကထုတ်ပြန်ထားပါတယ်။ကိုဗစ်-19ရောဂါပိုးကူးစက်ခံရလို့သေဆုံးမှုအများဆုံးမြို့ကတော့တောင်ကုန်းမြို့ဖြစ်ပြီး သေဆုံးသူ34ဦးရှိတယ်လို့ပြည်နယ်ကျန်းမာရေးဦးစီးဌာနရဲ့ထုတ်ပြန်တဲ့စီးရင်အရသိရပါတယ်။ဒါပြင်မနေ့ကအထိရခိုင်မှာကိုဗစ်ပိုးတွေ့လူနာ
ဒီနေ့ကတော့ဇူလိုင်လ20ရက်နေ့ကိုတင်ဆက်ပေးပါရောင်းမယ်။နှစ်ထောင်လေးရာသုံးဆက်သုံးဦးရှိပြီးအဲ့ဒီထဲကဆေးရုံစင်ကွင်ရာသူ905ဦးရှိရလို့လည်းသိရပါတယ်။ရခိုင်ပြည်နယ်အတွင်းကိုဗစ်-19ကပ်ရောဂါကိုကာကွယ်ထိန်းချုပ်ဖို့နေအတွင်းမှာပဲနေထိုင်ရေးအစီအစဉ်စတေရက်ဟုံကာလ နှစ်ပတ်သက်မှတ်ကြောင်းရခိုင်တော်တော်အေအေကဇူလိုင်လ20ရက်ကထုတ်ပြန်ကြေညာထားခဲ့ပါတယ်။ဒါပြင်ကိုဗစ်-19ရာလိုင်းအတွင်းကိုဗစ်ကူးစက်မှုနှုန်းမြင့်တက်နေခြင်းကိုဗစ်ကာကွယ်ဆေးထိုးဖို့အခွင့်အရေးရရင်မဖြစ်မနေကာကွယ်ဆေးထိုးကြဖို့ အေအေစီဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကရခိုင်ပြည်သူတွေကိုအသိပေးတိုက်တွန်းထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးကနာမည်ကြီးစာရေးဆရာတိုက်ထွန်းတက်ဟာကိုဗစ်-19ရောဂါနဲ့ဒီနေ့ဇူလိုင်လ20ရက်မနက်7:30နာရီအမနစ်လောက်ကကွယ်လွန်သွားတယ်လို့သိရပါတယ်။ကွယ်လွန်ချိန်မှာအသက်69နှစ်ရှိပြီဖြစ်တဲ့ဆရာတိုက်ထွန်းတက်ရဲ့နာမည်အရင်ကတော့ဦးသိန်းစောဖြစ်ပြီးမန္တလေးမြ
ဒီနေ့ကတော့ဒီနေ့ညနေ6နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မွေးစားမိဘနှစ်ပါးကတော့ဦးသိန်းတန်ဒေါ်တင်နေညင်းတို့ဖြစ်ပြီးမန္တလေးမြို့အမှတ်ဆက်ခွန်အစိုးရထက်တန်းကျောင်းမှာတက္ကသိုလ်ဝန်ထမ်းအထိပညာသင်ကြားခဲ့ပါတယ်။1990ခုနှစ်ကစပြီးမန္တလေးမြို့ထုတ်ထူးဆောင်မှာထုံးကနောင်နာမည်နဲ့ဝိထုကဗျာတွေကိုစတင်ရေးသားခဲ့ပါတယ်။1996ခုနှစ်မက်စလာအထိမဟေတီမဂဇင်းမှာဇန်မြင့်ကလောင်ကွဲနဲ့ရွှေပဇက်ငွေပဇက်ကဏ္ဍကိုပင်တန်ယူပြီးစာပေရေးရာဆောင်ပါတွေကိုရေးသားခဲ့တာလည်းဖြစ်ပါတယ်။1996ခုနှစ်မှာပန်းနိုင်မဂဇင်းအေဒါဖြစ်၎င်း1996ခုနှစ်စက်တင်ဘာလ22ရက်ကနေ2003ခုနှစ်မက်စလာ18ရက်အထိ နနက်ခင်းသတင်းစာမှာအေဒါဖြစ်၎င်းလုတ်ကင်ခဲ့ပါတယ်။2003ခုနှစ်ကနေစတင်ပြီးမန္တလေးခြေဆိုင်ရွှေမန္တလေးဂျာနယ်အေဒါကျုပ်ဖြစ်လဲဂျာနယ်ရနားတဲ့အထိလုတ်ကင်ခဲ့တဲ့သူဖြစ်ပါတယ်။1996ခုနှစ်မှာဂျီအိုမက်ထရီဂေါ်ဝင်ဝိထုတိုပေါင်းချုပ်2000ခုနှစ်မှာတိုက်ထွန်းသက်လက်ရွေးစဉ်ဝိထုတိုများ2003ခုနှစ်မှာဆီယာမခင်ခင်တူးနဲ့တွဲဖက်ပြီးမြို့ကလေးရဲ့ကော်ဘတ်ဆက်ကူဝ
Ari Yeta Gabi, Quellon J. Maros, and Nipitune, the Mito J. Cabare Nanganaba Maro, Lebanon Nanga, Winji Jo Lao, Najim Mika Tiha, Nanga Batirine, Inganiga, Sunu Timing Gayama, a jet day signed in Nangango, Mianzon Ketin, I'm bold to a soya dear Puzzi Naima, do the Qua Samia Tajabulu at Jango, then you didn't know the boat to get Jare Loop Yoware. ဒါမဲ့တနည်းနည်းပါဆိုရမဖွဲ့နိုင်မဲ့၄ဖြစ်နေခဲ့တဲ့လက်ပနိုနိုင်ငံဟာကမ္ဘာပံရဲ့ဖော်ပြချက်အရထောင်ရှစ်အငါးဆယ်ခုနှစ်တွင်နောက်ပိုင်းကမ္ဘာမှာဆိုဝါဆုံးစီးပွားရေးကတ်ဆိုင်တဲ့နိုင်ငံဖြစ်နေပြီးနိုင်ငံရေးပါတီတွေကြားလဲညှိမြရတဲ့သဘောထားတွေဆက်ရှိနေကြကြောင်းမီကာတီအတွက်တော့လေဆန်တိုက်ပွဲကိုရင်ဆိုင်ရတာပဲဖြစ်ပါတယ်ဝင်ကြီးချုပ်အဖြစ်နှစ်နှစ်တိုင်တ
ကိုဝင်ကြီးချုပ်လောင်အဖြစ်ရွေးချယ်ခန့်အပ်တာပေါ်တော်တော်များများကယုံကြည်ကိမဲ့လျက်ရှိနေပါတယ်အရင်ဝင်ကြီးချုပ်လောင်အဖြစ်ရွေးချယ်ခံရသူဆက်ဟာရီရီဟာအစိုးရမဖွဲ့နိုင်တာကြောင့်နှုတ်ထွက်သွားပြီးရပ်ပိုင်းမှာပဲမိကတီကိုတနင်္လာနေ့မှာဝင်ကြီးချုပ်လောင်အဖြစ်ရွေးချယ်ပြီးအစိုးရဖွဲ့ဖို့တာဝန်ပေးအပ်ခဲ့တာပါအရင်လက်မနက်အစိုးရဟာပြီးခဲ့တဲ့နှစ်ဩဂတ်လက ဗီရိုစိတ်ကံမှာတူလောင်ထိမ့်သိမ်းမှုညံ့ပြင်းတဲ့တမ်းမြေဩဇာဆက်ယုံပောက်ကွဲမှုကြီးဖြစ်ပြီး လူဦးရေဆိတ်ဆိုးတော်သားကြောင့်နှုတ်ထွက်သွားခဲ့ရတာဖြစ်ပါတယ်။ပြီးခဲ့တဲ့အင်္ဂါနေ့ကမီကာတီဟာဩဇာကြီးမားတဲ့ရှီရိုက်ဟစ်ဘိုလာလှုပ်ရှားမှုနဲ့တမရမီရှဲအောင်ထူထောင်တဲ့လွတ်လပ်သောမျိုးချစ်လှုပ်ရှားမှုပါတီတွေအပါအဝင်ထိတ်တန့်နိုင်ငံရေးပါတီတွေနဲ့တွေ့ဆုံခဲ့တာဖြစ်ပါတယ်။ပါတီအားလုံးနဲ့လွတ်တော်အမတ်တွေဟာကပိနက်အစိုးရဖွဲ့စည်းရေးလုပ်ငန်းရှင်ကိုအရှိန်မ
Amran and Nangae Pressi Riga, deep you pay a map shibare. A yin winzi to long, hi ha. To Pressi Timbiare, Mujan, Soya, seeing go, Tamraga, Pinsin, Pepiatari, low sound boat down Suraja. A soya when I move, so we no try to get a lip shibare. Mizima TV and our son under the new Dinsa Bigaraba. Some of the sugar jar, a plate that the Alongo Jesu to wait in Shibare ship.